င်္ဂလာပါကျွန်တော်ကတော့မြန်မာနိုင်ငံဝေဒသုတေနအဖွဲ့သုတေနလေးမှဆရာဒေါက်တာလင်းမြတ်သူဖြစ်ပါတယ်စနေကြာနယ်ပိတအားလုံးနဲ့ဘေးရင်ချစ်သူပိတအားလုံးတို့တပတ်စာဟော့စတန်ကိုဟောကြားပေးမှာဖြစ်ပါတယ်ဒီတပတ်တွင်တနင်္ဂနွေသားသမီးဟာလုံလဝရိယလုံကဲစွာဖြင့်ကြိုးစားနိုင်မှသာအရာရာတွင်အောင်မြင်မှုရရှိနိုင်ပြီဖြစ်ပါれခမိုင်းရခက်ခဲစေသောစီးပွားရေးလုပ်ငန်းအသစ်များလုပ်ကင်မှုပြုရပါလိမ့်မယ်ညီတိကိစ္စမျိုးတွေမဆိုတနင်းနာကြာပါပြီတောက်ကြာတာမီများနဲ့ပူးတွဲလုပ်ကင်ခြင်းမှအစဉ်ပြေအောင်မြင်မှုပုံမှန်ရရှိစေတတ်ပါれအိမ်တော်ဤကိစ္စများတွင်အချင်းချင်းစိတ်ရှည်နားလည်မှုများဖြင့်ပြည်လည်မှုရယူပါဆန့်ကျင်မဲ့လိမ်များနဲ့ပတ်သက်အလုတ်ကောင်းများဝင်ငွေကောင်းများခံစားပါလိမ့်မယ်အခြေအနေပတ်သက်ပါလိမ့်ဖြစ်သူဤအခြေအနေသဘောထားသည်အဖေမေပြောစကားတွင်လက်နာတတ်ပါသောယဉ်ကျေးလိမ်မာသည့်အသွင်အေးအိမ်ပါဖြစ်သူမျိုးဖြစ်နေပါလိမ့်မယ်ယေရယာအနေနဲ့ကတော့သီလရှင်တပါအားဆက်ပြမှုတထုပ်ဒါနပြုပေးလိုက်ပါဒီဘတ်တွင်တနင်္လာသားသမီးများဟာလူများ၏စိတ်ချမ်းသာမှုဥစားပေးနိုင်မိတဲ့ခြင်းအတွက်မိမိအတွက်အခွင့်အရေးကောင်းများရရှိစေရန်နှောင့်နှေးကြံ့ကြံ့မှုဖြစ်နေရပါလိမ့်မယ်အခက်အခဲများစွာပြဿနာများစွာရှိနေတတ်ပါတော့လေအတွေးခေါ်မှန်စွာဖြင့်စိတ်အေးအေးဖြင့်ဖြေရှင်းနိုင်ရန်သာလိုအပ်ပါれညီညီမသားသမီးတို့လိုအပ်ချက်များအတွက်ဖြည့်ဆည်းဆောင်ရွက်မှုများပြုတ်ပေးရပါလိမ့်မယ်မိမိစူးစမ်းအားထုတ်မှုနဲ့အရေးချင်းကိုထုတ်ဖော်ပြတာခွင့်မရနိုင်သေးပါညင်အိမ်ညနေဧည့်သည်များလက်မခံပါနဲ့ခရီးရှည်တွားရန်မသင့်သေးပါအခြေအနေပတ်သက်ပါလိမ့်အများအလယ်မှာအားငယ်စရာအဆက်တကွဲအပျော်လုပ်၍နှုတ်ပြောင်ခံရမှုအပေါ်တွင်လက်တွဲဖော်ထုတ်၍ကြွားဝါလိုစိတ်များဖြစ်ပေါ်ခံစားနေပြီပါလိမ့်မယ်ရရာနေနေရတော့မွေးနေ့နာနဲ့တွင်နှင်းစီပန်းတုံးမွင့်ကတ်လူ၍လိုရာစာနာပြုတ်ဝေပါဤတပတ်တွင်အင်္ဂါသောသူများဟာစီဝါရေးကိစ္စများတွင်အမြင်ကျေစွာဖြင့်ဆောင်ရွက်နိုင်စွာရှိနေပါလိမ့်မယ်မိမိနေရက်ဒေသမှခွဲခွာမှုပြုတ်ရပါလိမ့်မယ်ကျမ်းမာရေးဂရုစိုက်ရန်လိုအပ်ပါတယ်လုံကစားနဲ့မကင်းသူများအမှုအခင်အချုပ်နှောင်ကြုံရစေတတ်ပါလေ။ကုံတော်အမှုအလူဒါနာများစသည့်လုပ်ငန်းများအတွက်အကုန်ကြများပြားနေပါလိမ့်မယ်။တရားပါဝနာများပွားများခြင်းအာထုတ်ခြင်းပြုခဲ့ပါကတရားသူရစေတတ်ပါလေ။အရာရာမှာအမျှော်မြင်စင်ကြင်မှုတရားများဖြင့်မိမိကိုမိမိထိန်ချုပ်နိုင်ရန်လိုအပ်ပါလေ။အခြေအနေပတ်သက်ပါလိမ့်။အချစ်ဟူသည်မအပေါ်၌နာလျာခက်ခဲစွာဖြင့်အားငယ်ရရဆွဲကြစဉ်းစားလို့စိတ်မရှိစေတော့အောင်စိတ်ပြက်နေမိခြင်းမျိုးခံစားနေရပါလိမ့်မယ်ယရယာအနေနဲ့ကတော့စိတ်ရဲ့နွန်ပါသောကလေးများအားအဟာရဒါနပြုပေးပါဤတပတ်တွင်ဘုဒ္ဓသာသမီများဟာတပတ်တူမှယုံကြည်စွာအနန္တပါသောလုပ်ငန်းများအားအကောင်းဆုံးဆောင်ရွက်ပေးနိုင်မိအချိန်ဖြစ်ပါလေဝန်ထမ်းများဖြစ်ပါကညွန်ကြားခြင်းများအားတိတိကျကျဖြင့်ဆောင်ရွက်ပါနာမည်ဂုဏ်သတင်းကောင်းများရရှိပါလိမ့်မယ်ကိုယ်ပိုင်လုပ်ငန်းများဖြစ်ပါကလက်အောက်ငယ်သားများအားအထူးဂရုစိုက်ပါယုံကြည်မှုမလွန်ကဲမိပါစေနဲ့ဒေါသစိတ်ဖြစ်ပေါ်ခဲ့ပါကထိန်ချုပ်နိုင်လေကံကောင်းလေဟုဆိုခြင်းပါလေကြံ့မာရေးဂရုစိုက်ပါအနေငယ်ချူကြောင်နေပါလိမ့်မယ်အခြေတွင်ချစ်ကြသူအချင်းချင်းနှုံးနှစ်ဖက်နားလည်မှုလွဲမနေသမျှအစဉ်ပြေစေသောတက်တန်းကာလမှာလိုသလိုမရေမရာဖြင့်ပုံမူရှိကြစွာဝေးကွာနေရစေရှိနေမိသာဖြစ်နေရပါလိမ့်မယ်ယရယာအနေနဲ့ကတော့မိတ်ဆွေတို့ဟာမုံစိမ်မောဒါနပြုပေးလိုက်ပါဤတပတ်တွင်ကြာသာပရိသတ်များဟာစီးပွားအသစ်လုပ်ငန်းအသစ်များစတင်၍လုပ်ကင်ပါလိမ့်
နောက်နေ့ကြံ့ကြမှုဖြစ်စေတတ်ပါတယ်လှုပ်လက်စလုပ်ငန်းများဖြင့်သာတိုးတက်မှုရရှိနိုင်စေရန်ကြိုးစားဆောင်ရွက်မှုပြုလုပ်ပါအခွင့်အရေးကောင်းများပေါ်ပေါက်လာလေနှုတ်ဖြင့်စုံစမ်း၍အချိန်ဖြုန်းမနေမိပါစေနဲ့လက်ရှိအခြေအနေပေါ်တွင်လိုအပ်ချက်များရှိပါကပြုပြင်မှာစိတ်မြန်စိတ်လောမပြုတ်မိပါစေနဲ့စိတ်ပိုင်းဆိုင်ရာအနာယူအာမွေလက်ကျင်ငန်းများဖြင့် နာနာနေနေရှိနေသင့်ပါတယ်တာဝန်ဝတ္တရားများပုံမှန်ထမ်းဆောင်ရသည်နှင့်အမျှရာထူးအဆင့်အတန်းတိုးတက်မြင်မာလာပါလိမ့်မယ်အခြေအနေနဲ့ပတ်သက်ပါရင်အကြောင်းအဆင့်ထာဝရတွင်ကမကထပြုရင်ကုညီတတ်သည့်အပြင်အကောင်းမြင်ဝါရအသွင်မျှတာဇေတူအိမ်အောင်ပဲမျိုးဖြင့်လက်တွဲကွင့်ကြုံရပါလိမ့်မယ်ယရေယာအနေနဲ့ကတော့မိတ်ဆွေတို့ဟာလက်ပတ်တုတ်တပွဲ ဌာနပြုတ်ပေးလိုက်ပါဤတပတ်တွင်တောက်ကြသောသူများဟာဂီတပညာရှင်များအနုပညာလုပ်ငန်းရှင်များထင်ပေါ်ကျော်ကြားမှုဖြစ်စေရတတ်ပါတယ်ကံထွက်လုပ်ငန်းရှင်များလည်းအစဉ်ပြေစွာတိုးတက်မှုရှိနေပါလိမ့်မယ်ဌာနဆိုင်ရာတွင်ယာရုတိုးတက်မှုများခံစားခွင့်ကြုံရပါလိမ့်မယ်စီဝါရေးကိစ္စများဖြင့်မကြာခဏ ခရီးထွက်ဖြစ်ပါလိမ့်မယ်မိမိအတွက်အကျိုးရှိစေမည့်အသည့်ပညာအတတ်ပညာများအားလည်းလေ့လာသင်ယူခွင့်ကြုံရပါလိမ့်မယ်အရာရာတွင်တီးခံနိုင်ခြင်းစွမ်းအားများလည်းပြည့်စုံနေပါလိမ့်မယ်မိမိပိုင်ယင်ကားများတွင်မတော်တဆထိကပ်တန်ရာများဖြစ်စေတတ်ပါသဖြင့်သတိပြုစင်ကျင်ပေးပါအခြေ၌နှလုံးသားချစ်ခြင်းကုသမြတို့တွင်အမုန်းတရားနှင့်အပြစ်ကင်းစေရန်အတွက် ထာဝရတတိပြုစင်ကြင်ရတော့လိုအပ်ပါလိမ့်မယ်ယရေယာအနည်းငယ်တော့ထိအစ်တစ်ချောင်းဒါနပြုပေးပါဤတစ်ပတ်တွင်စနေသားသူများဟာမင်္ဂလာရှိသောတရင်ကောင်းများကြားနာခွင့်ရရှိပါလိမ့်မယ်ရေနှင့်ရေရွက်ပစ္စည်းအရင်နှင့်သက်ဆိုင်သောစီးပွားရေးလုပ်ငန်းများစသည့်လုပ်ငန်းများမှာဝင်ငွေကောင်းများရရှိပါလိမ့်မယ် မိမိဖြစ်လိုသောစံနာများလည်းအကောင့်ထဲပေါ်လာပါလိမ့်မယ်ပညာရေးနဲ့ပတ်သက်ကံကောင်းနေပါလိမ့်မယ်စံမွေးကိစ္စများတွင်အလွယ်တကူအောင်မြင်မှုရရှိတတ်ပါတယ်မိသားစုများစွပ်ပေါင်းထီထိုးတင့်သောကာလဖြစ်ပါတယ်ဖျားနာခြင်းရားရံခြင်းသွေးမတန့်ခြင်းများဖြစ်စေတတ်ပါတယ်အခြေတွင်မိမိအနေဖြင့်အစဉ်မပြေအမှားများညီမျှပင်ရှိနေပါတော့လေ စင်ကြေစကားဖြင့်နဝင်ချောင်းနှိမ့်နှိုင်းပြောဆိုတတ်ပါသောချစ်သူမျိုးနှင့်လက်တွဲဆောင်ရွက်ကြုံရပါလိမ့်မယ်။ယရေယာအနေနဲ့ကတော့မွေးနေ့တွင်ခွေးများအားအာဟာရဒါနပြုပေးပါ။ယနေ့မှစ၍ခုနှစ်တောင်ပြီးပေါင်းတို့သည်အကြောင်းကျိုးတေကြသည့်ကောင်းကျိုးဝေဖျားမည်မင်္ဂလာတရားများနှင့်ပြည့်စုံနေကြပါသည်။